88မျိုးဆက်ကျောင်းသားကောင်းဆောင်ကိုမင်းကိုနိုင်ရဲ့ကျေးဇူးတင်ပါသည်လုံချင်းစာအုပ်တစ်ကိုမနေ့ကစတင်ဖြန့်ချိလိုက်ပါတယ်နေရီကသတင်းပေးပို့ထားပါတယ်ရှင်ကျေးဇူးတင်ပါသည်စာအုပ်စတင်ဖြန့်ချိတဲ့အမှတ်တရအဖြစ်လက်မှတ်ရေးထိုးပွဲကိုတော်ဝင်ဆန္ဒမြင်ညီချက်မှာ24ရက်နေ့နေ့လယ်တနားရီကစတင်ပြုလုပ်ခဲ့ပါတယ်ဒီစာအုပ်ဟာလူအဖွဲ့အစည်းတွင်မှမတူတာတွေကိုတူအောင်လိုက်ပြီးတွေးရညှိနှိုင်းရတဲ့အကြောင်းကိုအခြေခံပြီးရေးထားတဲ့စာအုပ်လည်းဖြစ်ပါတယ်။တမင်အဲ့လိုစလုံးပေါင်းလာတာလေ။ဒီခရစ်စမတ်အကြောင်းပြောရင်ဒီတခြင်းကမပါလို့မပြီးဘူး။လူကတယောက်တည်းနေလို့မရဘူး။ပတ်ဝန်းကျင်နဲ့နေရတယ်၊ကြံတဲ့လူတွေနဲ့မျှဝေရတယ်။အဲ့ဒီခါကျရင်တယောက်နဲ့တယောက်ငဲ့ရတယ်၊ရှော့ပေးရတယ်ပေါ့။ဒီတခြင်းတွေရလို့ပဲဖြစ်တယ်။တန်စင်ကောင်းကောင်းကိုချောချောမွေ့မွေ့ဖြစ်ခြင်းရင်စကလုံးကလိုက်ရောပေးရတယ်။အဲ့တော့ယေရှုတင်ပါသည်ကစလာကြတဲ့ဘာဖြစ်လဲ။ယေရှုတင်ပါသည်ဆိုပြီးဖြစ်တယ်။ပြီးတော့ဂျေဇူးတင်းမသည်ဆိုပြီးတော့ဖြစ်သွားတယ်ဒါမဲ့အဲ့ဒါဒီပင်လင်ကိုတို့နောက်ကြတော့လက်ခံပြီးတော့နားထဲမှာအစင်ပြေသွားတယ်ပေါ့နော်အဲဒီရာသီရောက်လာလို့ရှိရင်ဒီသချင်းကိုကြားတိုင်းကိုကတော့ပတ်ဝန်းကျင်နဲ့ညှိပြီးတော့ဟိုဖြတ်တန်းရတဲ့သဘောကိုပဲတွေးနေမိတာဒါမဲ့ဒီဆောက်ကြီးကကြားလာပြီဘာဖြစ်လို့လဲဆိုတော့အရင်တော့ကစူးလေလမ်းမတွေမှာဖျားပွဲတွေမှာဟိုဘင်္ဂလားဒေ့ရှ်ရေဘေးကိုလှူတဲ့အထုပ်တွေရှိပါဟောလားအဲ့ဒီရှာအင်းကြီးအဟောင်းတွေကို foreign shirt ဆိုပြီးတော့အကောင့်လုပ်ပြီးတော့ဝယ်ကြဝတ်ကြရတဲ့ခေတ်အဲ့ဒီခေတ်ကိုအခြေခံထားတာအဲ့ဒီအခန်းတွေလည်းပါတယ်လက်ရှိခေတ်နဲ့ကညီမှုတိတ်မရှိတော့ပေမဲ့လူသဘာဝအရာဖြစ်ပျက်တာတွေကိုရေးထားတာဖြစ်လို့ပြင်ပြင်ထားတာမျိုးမရှိဘူးလို့လည်းကိုမင်းကိုနိုင်ကပြောပါတယ်ကျွန်တော်တို့လူဖက်စည်းထဲမှာမတူတာတွေတွဲနေကြရပါလိမ့်မယ်အဲ့ဒါရှောင်လို့မရဘူးလူကနောက်ပြီးတော့ကိုယုံကြည်တာတစ်ခုတည်းနဲ့ကိုမလုံလောက်ဘူးသူတစ်ပါးတွေဘာကိုယုံကြည်တာလဲသူတစ်ပါးတွေဘာကိုစဉ်းစားနေတယ်ဆိုတာလည်းအ ਨੇ ဆုံးတော့သိတဲ့နေလိုက်ပြီးသဘောတူပေးရမယ်လို့မဆိုလို့သေးဘူးပြီးတော့မှအတူမျှဝေပြီးနေရတဲ့အခါကျတော့ဟိုဟိုကြံစည်ကိုချင်းကတ်တဲ့နေရာမှာစဉ်းစားရကြဲသွားအောင်လို့ပါဒီမှာအဓိကပါတာတခန်းရှိတယ်ကျွန်တော်တို့အပိုလို7ကအာကာသရင်မှုတွေရန်ကုန်မြို့ဒီမဟာဗန္ဓုလပန်းညာရောက်လာတော့ကလူတွေကဝိုင်းမေးတယ်အာကာသတွေရောက်သွားတော့ဘလို့ခံစားရလဲလို့မေးတာအဲ့မှာအာကာသရင်မှုကပြောတယ်တဖြည်းဖြည်းနဲ့ကဝေးသွားတော့ကဘာကြီးကမြေကျစ်စာကလေးတစ်ခုလောက်ပဲရှိတော့တယ်အော်လူဆိုတဲ့တရားတွေကဒီမြေကျစ်စာကလေးပေါ်မှာမျှဝေနေရတာပါလားလို့ပြောတယ်ကျွန်တော်အဲ့ဒါသိပ်ဆွဲလန်းနေဗျအဲ့ဒီအခြေခံနေပြီးတော့ဒီဝတ္ထုအတွက်အများကြီးအထောက်အပံ့ပေးခဲ့ပါတယ်ဒီစာအုပ်ဟာ2015ခုနှစ်ကနေ2016ခုနှစ်အထိကောင်းကင်တဲ့မီဒီယာမှာအခက်ဆက်ဖော်ပြခဲ့တာတွေကိုထုတ်ဝေထားတာဖြစ်ပြီးပထမနေ့ရောက်ရောက်ငွေတွေက20ရာခိုင်နှုန်းကိုဒုက္ခလေးပညာဒါနကိုလှူဒါန်းသွားမှာပါကိုမင်းကိုနိုင်ဟာ2012ခုနှစ်မှာနောက်ကြည့်မဲ့စာအုပ်2015ခုနှစ်မှာတောပူရာယုံကလေးတွဲအော်အော်တဲ့စာအုပ်တွေထွက်ထားပြီးအခုစာအုပ်ဟာသုံးမြောက်လုံးချင်းဝတ္ထုစာအုပ်လေးဖြစ်ပါတယ်ကျွန်မနေပါရှင့်